မြန်မာနိုင်ငံကိုနိုင်ငံတကာခရီးသည်ဝင်ရောက်မှုနှုန်းများလာနေတဲ့အပြင်ပြည်တွင်းခရီးသွားလုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာနေတဲ့အတွက်အခုခါမှာရန်ကုန်ပြည်ပစိုင်းရာလူစိတ်ကိုထပ်မံတိုးချဲ့ဖို့ကိုပုတ်ပြီးကလုပ်ငန်းရှင်တွေပါဝင်ဆောင်ရွက်နိုင်ဖို့ဖိတ်ခေါ်ရှင်းလင်းပွဲတစ်ခုအောက်တိုဘာလ25ရက်နေ့ကရန်ကုန်မြို့လေကြောင်းသိပ္ပံကျောင်းမှာပြုလုပ်ခဲ့ပါတယ်။ ရန်ကုန်ပြည်ပစိုင်းရာလူစိတ်ဟာတနည်းကိုအဲဝင်ရောက်မှုခရီးသည်မြေတရမခုနှစ်တန်းလောက်သာလက်ခံနိုင်တဲ့အတွက်နောက်လာမဲ့လင်းနေအတွင်း50မှ50တန်းထိခရီးသည်ဝင်ရောက်မှုနှုန်းတိုးမြင့်နိုင်ဖို့ရည်ရွယ်လှုပ်ဆောင်တာဖြစ်တယ်လို့သိရပါတယ်။ကျွန်တော်တို့လက်ရှိနေရာမှာကျွန်တော်ဒီနောက်ထပ်ဝင်လာတဲ့အမန်းပေါ့နော်ကျွန်တော်တို့တိုးတက်လာတဲ့လေမြန်လေးတွေများလာမယ်တန်းလည်းတက်လာမယ်ဆိုရှင်
လေးစစ်ရဲ့အကျယ်ဝင်းကဧကတထောင်ဝင်းကျင်ရှိပြီးခရီးသည်နားနေဆောင်တိုးချဲ့တာဝင်ပေါက်တွေတိုးချဲ့တိဆောက်တာနဲ့လင်းရည်ရနာဖို့နေရာတွေတိုးချဲ့ဖို့မဖြစ်မနေလိုအပ်နေတာဖြစ်ပါတယ်။ရန်ကုန်လေးစိတ်ရဲ့အနေအထားကိုပြန်ကြည့်ရင်ရန်ကုန်လေးစိတ်ဧကတထောင်လောက်တထောင်ပေါက်ဝင်းကျင်လောက်ကျွန်တော်တို့ရှိပါတယ်အကျယ်ဝင်းအသုံးပြုလို့မရတဲ့အရေးတွေကဒါလည်းများပါတယ်ပြရကကြရဲ့ကတ်တက်ချက်တွေကတော်တော်လေးများပါဒါကြောင့်မလို့ရန်ကုန်လေးစိတ်လေးစိတ်ကကျွန်တော်တို့ဒီကျွန်တော်ပတ်စံရဲ့ capacity ကိုကျွန်တော်တို့တွက်ချက်တဲ့အခါမှာလက်ရှိမှာလက်ရှိကျွန်တော်တို့တာမန်အသစ်ကိုဒါ2009ခုနှစ်ကစပြီးတော့ကျွန်တော်တို့ဟိုတုံးနေပါတယ်တုံးနေပြီးတဲ့နောက်ပိုင်းမှာဒါဟိုဘက်ကို domain set ကိုကျွန်တော်တို့ဆက်ပြီးဒါမတိုးချက်နိုင်ခဲ့ပါဘူးတိုးချက်နိုင်တဲ့အတွက်လက်ရှိရန်ကုန်လေးစိတ်ကကျွန်တော်တို့လက်ခံနိုင်တဲ့ capacity က 2.7 million per annual တနည်းမှာနေ့တက်မှာ 0.3% ကိုဒါကျွန်တော်တို့လက်ခံပြီးတော့လုပ်ပေးနိုင်တဲ့အနေအထားရှိပါတယ်ကြည့်တဲ့ဝင်ထွက်သွားလာမှုတိုးလာတာနဲ့မျှလေဆိပ်အသစ်တွေကိုထပ်မံတိုးချဲ့ဖို့လိုအပ်ပြီးအခုအခါမှာရန်ကုန်မြို့နယ်မိုင်50အကွာမှာဟန်တာဝရီလေဆိပ်သစ်ကို2013ခုနှစ်မှာစတင်တည်ဆောက်နိုင်ဖို့ကြိုးစားနေတယ်လို့သိရပါတယ်။ဟုတ်ပါလေလေပေါ့။အဲ့တော့ဒီရန်ကုန်လေခွေးဟာ now future အနေနဲ့ပြောလို့ရှိရင် international ဖြစ်တဲ့ရှိမှာဖြစ်တယ်။အဲ့တော့ဒီဘက်ကဟန်တာဝရီဟိုအနေနဲ့ကြည့်တဲ့ကိစ္စကဒါ primary gateway လို့ကျွန်တော်ပြောမှာ။အဲတော့ primary gateway ဆိုရဲဟိုဟာခုနကပြောလို့ရတယ်။ဒီဘက်မှာအကြမ်းတက်ဖြစ်လာတယ်။ချက်တွေမုတ်ခက်ဖြစ်တယ်။ရောင်းရတဲ့ချောင်းမဲ့ရှိတယ်။အခြားသောခုနကပြောတဲ့ environment issue တွေရာလေးဥဒင်းဖြစ်လာတယ်ဆိုရဲ market မှာတောက်ဆုံလာပြီးကာဘူလုံငန်းလို့ချင်ပါတယ်၊ကိုလုံငန်းလို့ချင်ပါတယ်ဒီလိုတော့အဲ့ဒီဟာတွေကိုဒီလိုစိတ်တွေကိုခြေတော့ပြေးလိုက်တယ်မရှိတော့လို့ဒီဟာကောင်းလို့ကိုယ်ဖြစ်တဲ့ပိုင်ဆိုင်ပြီးဒါမြေကသူ့ရဲ့ကိုးစားလာကျင်တဲ့ကိုတော့ချတာကျွန်တော်ရှိရဲ့နေရာကိုကျွန်တော်တို့ပြေးချင်တယ်အပြည့်ပြည့်ဆိုင်ရာလေဆိပ်တွေတိုးချဲ့တည်ဆောက်နိုင်မှုအတွက်ပို့ဆောင်ရေးဝန်ကြီးဌာနအနေနဲ့ဝန်ဆောင်မှုအရေးတွေတွေကောင်းမွန်အောင်ထိန်းသိမ်းမှုအခက်အခဲရှိနေတဲ့အတွက်ပြည်ရင်းပြည်ပပေါကလိကလုပ်ငန်းရှင်တွေကိုပူးပေါင်းပါဝင်ဖို့ဖိတ်ခေါ်နေတာလည်းဖြစ်ပါတယ်ရှင်